အားလုံးပဲမင်္ဂလာပါခင်ဗျာတာလီစားပါခင်ဗျာကျွန်တော်ဒီနေ့ပေးသီးကိုပေါ့နော်ပေတောင်းသီးကိုကျွန်တော်ရခိုင်လည်းလောရှက်ပြမှာပေါ့နော်ငယ်ဦးဒီဆက်ဆက်လေးနေပေါ့နော်စီကိုလုံးဝမတုံထားပါဘူးခင်ဗျာစီလုံးဝတုံထားပေမယ့်အရင်အရသာရှိတဲ့ပေတောင်းသီးရဲ့ခြေဟင်းပွေးလေးတစ်ပွေးကိုကျွန်တော်ရှက်ပြမှာမလို့ကျွန်တော်နဲ့အစီအစဉ်ဆုံးနေလိုက်ကြည့်ဖို့ကျွန်တော်တောင်းလို့မတားခံပါတယ်ခင်ဗျာဓမ္မဆုံးကျွန်တော်တို့ပေသီးဝင်လာတာလေးတွေကိုကျွန်တော်တို့ဒီအပိုင်ပိုင်လေးဖြစ်အောင်ကျွန်တော်လုံးဝပေါ့နော်ဒီလိုမျိုးဖြစ်အောင်လုပ်ထားပါပဲခင်ဗျာအကျန်းလွယ်ပါတယ်ခင်ဗျာကျွန်တော်တို့ပေတောင်းသီးလေးကိုဒီလိုမျိုးအပိုင်ပိုင်လေးအရွယ်တော်လေးပိုင်ထားပြီးဆလို့ရှိရင်ကျွန်တော်တို့အကောင်လုံးထည့်ရှင်းပါမယ်နော်လောအပ်တာလေးတွေကတော့ကျွန်တော်တို့ဘာလေးလိုအပ်လဲဆိုတော့မြင်ကပီးများများလေးရေးပြီးချက်တော်နီတူရေးပြီးငရောတိများများလေးရေးပွဲအဲ့ဒါလေးပဲလိုပါတယ်အဲ့ဒါတကားတည်းထည့်ရှင်းရပါမယ်စီလုံးဝမတုတ်ထားရပါဘူးခင်ဗျာကျွန်တော်ဟင်းတယ်ဒီရခိုင်ဟင်းမှာဆိုရင်ဟင်းလုံးဝဆိုင်ရောစီလုံးဝမထည့်ပါဘူးကျွန်တော်အချုပ်ဖုံးထည့်ပါမယ်ပြီးစားကားတော့ကျွန်တော်ပေသီးကစားကြောက်တယ်မလို့ကျွန်တော်စားကနေနေလေးပဲထည့်ပါမယ်စားနေနေများတာနဲ့ကျွန်တော်ငံပြီးပေါ့နော်အဲ့နေနေလေးပဲထည့်ပါမယ်အလောက်ဆိုရင်ရပါပြီခင်ဗျာပြီးလို့ရှိရင်ကျွန်တော်တို့ရေလေးထည့်ပြီးမှကျွန်တော်တို့မိနစ်20လောက်ရှက်ထားလိုက်ဆိုတော့အချိန်အချိန်ဝါးဝါးလေးရှက်လာလို့ရှိရင်ကျွန်တော်တို့အရသာရှိတဲ့စီမပါတဲ့စီမပါပဲအရသာရှိတဲ့ကောင်းတဲ့ရခိုင်ဟင်းပေတောင်းသီးလေးကိုရပါပြီခင်ဗျာအလုံးလိုက်ရှင်းစကားဖို့ကျွန်တော်ပြောရှင်ပါတယ်ခင်ဗျာသာရှိပြီခဏအကြာမှာကျွန်တော်တို့ခွဲကိုဖွင့်လိုက်ပြီးကျွန်တော်တို့အဖုံကိုဖွင့်လိုက်ပြီးကျွန်တော်တို့ဒီငပိစားတဲ့ချုပ်တုံးတွေဝင်တော့ကျွန်တော်တို့တခြားလေးမှုေပေးရပါမယ်ခင်ဗျာရင်းနေလို့ရှိရင်ရင်းနေလေးကြံထည့်ပြီးမှကျွန်တော်တို့အကြာကြီးတထားလိုက်အချက်ဝါးဝါးလေးချက်ရမှာမလို့ကျွန်တော်တို့ရင်းနေလေးလေးချက်ဖို့လိုအပ်ပါတယ်အဆိုရရရတာရှိတဲ့ကျွန်တော်တို့ဟိုပေးတော်မီဟဲဆိုလေးရခိုင်ချက်လက်ကိုရပါမယ်ခင်ဗျာဖွာရဲ့ရခိုင်ပေးသီးဟန်းရှက်လာတာမှုတ်ကြည့်ပါဦးမှုတ်လား